ါပါခင်ဗျာ Star City Sales Gallery မှာကြိုဆိုပါရယ်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Master Plan ကိုတစ်ချက်လောက်ရှင်းပြပြစီခင်ဗျာကျော Star City Area ဂျန်ဝါတော့488 A ကရှိပြီး135 A ကခန့်သာဖွံ့ဖြိုးဆောင်ရွက်လည်းရှိပါတယ်အဲ့ဒီထဲမှာ Zone A Zone B Zone C City Loft Dulwich College နဲ့ Star City Link Golf Course ဆိုပြီးအပိုင်းလေးတွေခွဲထားပါတယ်ဇုံ A ကို2014နဲ့ဇုံ B ကို2016မှာအခန့်အခဲပြီးလူတွေနေနေကြပါပြီမြန်မာလူမျိုးပါဝင်နိုင်ငံတကာမှလူမျိုးပေါင်းစုံနဲ့အတူရှင်တွဲနေထိုင်ရရှိပါရခင်ဗျ။ဇုံစီ Galaxy Tower မှာလည်းလက်ရှိလူချို့နေထိုင်နေကြပါပြီခင်ဗျ။လက်ရှိရောင်းဖွင့်ထားတာ City Loft ဖြစ်ပါတယ်။ City Loft ဟာမြေ14အေကာပေါ်မှာစောက်ထားတာဖြစ်ပြီးစုစုပေါင်း Tower 17လုံးစောက်ပါမယ်။လက်ရှိ Tower 9လုံးရောင်းဖွင့်ထားပြီးတော့နောက်ဆုံးရောင်းဖွင့်ထားတဲ့ Tower ကတော့ Tower A2 ပဲဖြစ်ပါတယ်။A2 Tower ကနေလမ်းကြည့်မယ်ဆိုရင်စိတ်ကိုကြည်လင်လန်းဆန်းစေမယ့် River View လတရားကိုတွေ့မြင်ရမှာဖြစ်ပါတယ် B5 Tower ရဲ့ Ground Floor မှာဂျင်ပါရှိမှာဖြစ်ပါတယ် Tower A2 နဲ့ Tower B5 ကြားမှာရေကူးကန်ထားရှိပေးထားမှာဖြစ်ပြီးတော့စိမ့်ဆူလာပါတဲ့နေရာကြီးလည်းပါရှိမှာဖြစ်ပါတယ်ခင်ဗျာ City Loft ကိုစောက်လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ Supermarket တွေအိမ်ရာတစ်ခုလုံးအားထားရမယ့် wet market တွေပြီးတော့ public transportation တွေပါရှိမှာဖြစ်ပါတယ်။နောက်ပြီး future project အနေနဲ့ jetty နဲ့ water bus တို့လည်းပါရှိမှာဖြစ်ပါတယ်။ခုလောလောဆယ်တော့လမ်းပန်းဆက်သွယ်ရေးအဆင်ပြေစေဖို့မြို့ရင်းကိုကြိုးပမ်းပေးနေတဲ့ shuttle bus နဲ့ overway taxi stand တို့ကိုလည်းထည့်သွင်းပေးထားပါတယ်။ကဲအခုဆို City Loft ကြောင်းအကြမ်းမြင့်သိသွားပြီဆိုတော့ကျွန်တော်တို့ City Loft ရဲ့အခန်းနမူနာပုံစံလေးတွေကိုတွေ့ကြည့်ကြရအောင်။ကျွန်တော် City Loft ရဲ့ tower တစ်လုံးမှာအထက်ရှစ်ထပ်ပါရှိမှာဖြစ်ပါတယ်။ Tower 17လုံးဆိုတော့စုစုပေါင်းအခန်း1350ကျော်ရှိမှာဖြစ်ပါတယ်။ Ground Floor မှာတော့ဆိုင်ကန်းတွေ Retail Shop တွေရှိမှာဖြစ်ပြီးလူနေအိမ်တွေကို First Floor ကနေစပြီးတော့ထားရှိမှာဖြစ်ပါတယ်။ကျွန်တော်တို့ City Loft ရဲ့အလွှာတိုင်းမှာအခန်းမျိုးစား4မျိုးရှိပါတယ်။ကျွန်တော်အခန်းမျိုးစားတွေကတော့ Studio Room, 1 Bedroom, 2 Bedroom နဲ့ 3 Bedroom ဆိုပြီးတော့အခန်းမျိုးစားတွေခွဲထားပါတယ်။3 bedroom မှာကျွန်တော်တို့ type A နဲ့ type B ဆိုပြီးတော့ထပ်ပြီးတော့ခွဲထားပါသေးရခင်ဗျ Studio room ကတော့ compact living ပုံစံမျိုးဖွဲ့စည်းထားတာဖြစ်ပြီးတော့တယောက်တည်းတည်တံ့နေခြင်းတဲ့သူတွေဒါမှမဟုတ် staycation လုပ်ရှင်တဲ့သူတွေအတွက်ယူရပြီးတော့ဆောက်လုပ်ပေးထားတာဖြစ်ပါတယ်မိဖို့ကြောင့်တော့ natural ventilation system နဲ့ exhaust fan တွေကိုတပ်ဆင်ပေးထားပါတယ်အိမ်ုံဖြန့်ဝေထားတဲ့ရေတွေကသက်ပါတီကနေ WHO standard နဲ့ညီ water quality test လုပ်ထားပြီးသားဖြစ်တဲ့ treated water တွေပဲဖြစ်ပါတယ်ဒုတိယမျိုးစား1 bedroom ကတော့တဦးရဲလဲနေလို့အဆင်ပြေသလိုလက်ထပ်ပြီးကစားဇနီးမောင်နှံတွေအတွက်လဲမင်္ဂလာဦးအိမ်လေးလို့နေထိုင်ဖို့အဆင်ပြေပါတယ်တတိယမျိုးစား2 bedroom ကတော့ဇနီးမောင်နှံတွေအတွက်ဘဝခရီးလမ်းကိုနှစ်ကိုယ်တူလျှောက်လှမ်းဖို့တင့်တော်တဲ့အပြင်အနောက်တစ်ချိန်တတမီမီလေးရလာခဲ့ရင်လည်းအဆင်ပြေနိုင်တဲ့အခန်းလေးပဲဖြစ်ပါတယ်စတုဒ္ဒမျိုးစား3 bedroom ကတော့မိသားစုလိုက်တိုက်တိုက်ဝန်းဝန်းနွေးနွေးထွေးထွေးနဲ့စီစီလုံးလုံးနေဖို့အတွက်အသင့်တော်ဆုံးအခန်းမျိုးစားပဲဖြစ်ပါတယ်ရှုခင်းအနေနဲ့လည်းပကိုးမြစ်ကြီးနဲ့ဥယျံပန်းချံကိုမြင်ရတာဖြစ်လို့အေးအေးဆေးဆေးနားယူပြီးအိမ်ထဲကနေစိတ်ပန်းဖြေလို့ရပါသေးတယ်ဆက်လက်ပြီး Star City အိမ်ယာဝင်းထဲကိုအလဲခေါ်သွားခြင်းပါသေးရခင်ဗျာအိမ်ယာဝင်းကျောင်းတော့ဒီအားမှာလိုက်လံရှင်းပြပေးမှာဖြစ်ပါတယ်ကျမတို့ Star City အိမ်ယာဝင်းထဲမှာအခန်းများအားလုံးကို24နာရီရေမီ service ပေးထားပါတယ်မိဘအနေအတွက်ဆိုလို့ရှိရင်လည်း fire alarm မိသက်ဆေးဘူးနဲ့မိသက်ပိုက်များကိုလည်းထားရှိပေးထားပါတယ် emergency response team ကိုလည်းဖွဲ့စည်းတည်ထောင်ပေးထားပါတယ်ရှင်ဒါအပြင်ဓာတ်လေကားကိုလည်း24နာရီဝန်ဆောင်မှုပေးထားပါရှင်အကယ်၍များမီးပြတ်ခဲ့မယ်ဆိုလို့ရှင်လည်း10မိနစ်အတွင်းမီးစက်နှိုးပေးမှာဖြစ်တဲ့အတွက်ဒ
ဓာတ်လေကားထဲမှာပိတ်မိနေမှာကိုလည်းပူစရာမလိုပါဘူးရှင်။လဆင်ဓာတ်လေကား maintenance ကိုလည်းပြုလုပ်ပေးထားပါတယ်ရှင်။ညောင်းနေရရေစီးရလာကောင်းတဲ့အတွက်ချင်းနဲ့ပိုးလောက်လန်းနေလည်းမပေါက်ဖွားနိုင်ပါဘူး။ဒါအပြင်ကျမတို့အိမ်ယာထဲမှာ pest control service ကိုလည်းပြုလုပ်ပေးပါသေးတယ်။ရေစိုးရေညစ်တွေကိုလည်းပြန်လည်တန့်စင်ပြီးညောင်းနေရနေတစ်စင်ပန်းမင်တွေကိုရေထမ်းရမှာအသုံးပြုပါတယ်ရှင်။Star City အင်ယာရဲ့ထူးခြားချက်ကတော့ flat gate 3ခုပါရှိတဲ့အတွက်အင်ယာထဲမှာရေကြီးရေချမ်းမှုလုံးဝမဖြစ်နိုင်ပါဘူးရှင်။ဒါကတော့ driving range ဖြစ်ပါတယ်ရှင်။နိုင်ငံခြားသားပညာရှင်ကိုယ်တိုင်သင်ကြားပြသပေးတဲ့အတွက်အခုမှ golf စရဲ့မဲ့သူတွေအတွက်လည်းအရန်ကိုအဆင်ပြေပါတယ်ရှင်။ခုရောက်ရှိနေတာကတော့နိုင်ငံတကာအဆင့်မီကျင်းကိုချင်းပါတဲ့ golf queen ပဲဖြစ်ပါတယ်ရှင်။ညီမတို့ဒီ golf queen ရဲ့ထူးခြားချက်ကတော့မိုးရာသီမှာလည်းလုံးဝရေမတည်အောင်စီမံပေးထားတာဖြစ်ပါတယ်ရှင်။အခုရောက်ရှိနေတာကတော့ Zone A ပဲဖြစ်ပါတယ်ရှင်။ Zone A မှာဆိုရင်တော့ City Mart, City Care, Season Bakery, Japan Sa နဲ့ Gloria Jeans Coffee, ဒါကတော့24နာရီဖွင့်တဲ့ City Express, ပြီးတော့ 1GKO, KFC, Free စားတောက်ဆိုင်အိန္ဒိယအစားစာတွေပါရနိုင်ပါတယ်။နောက်ပြီးတော့ကျန်းမာရေးနဲ့ပတ်သက်လို့ရှင်ရင်ပန်းလိုင်ဆေးကန်၊လေဆာသွားဆေးကန်နဲ့ Spa တို့လည်းပါရှိမှာဖြစ်ပါတယ်ရှင်။ငွေလွှဲငွေထုတ်အတွက်ရုံးမပန်ရှိပြီးတော့အခြားအလွယ်တကူငွေထုတ်လို့ရနိုင်တဲ့ ATM ဆက်များလည်းရှိပါတယ်ရှင်။လေ့ကျင့်ခန်းလုပ်ချင်တဲ့သူတွေအတွက် Oster Gym နဲ့ကလေးများအတွက် Oster Kid Playground ရှိပါတယ်။ Swimming pool အတွက်ဆိုလို့ရှိရင်လည်း Oster Swimming pool ရှိပါတယ်ရှင်။နောက်ကျမတို့ဒီအိမ်ယာမှာဆိုလို့ရှိရင်လည်းဘောလုံးကြီးတစ်ခုကိုတည်ဆောက်နေပြီဖြစ်ပါတယ်ရှင်။ပညာရေးအတွက်လည်းစိတ်ပူစရာမရှိပါဘူးရှင်။Star City အင်ယာထဲမှာနိုင်ငံတကာအဆင့်မီ Dulwich College နဲ့ American International School တို့ကိုလည်းဖွင့်လှစ်ပေးထားမှာဖြစ်ပါတယ်ရှင်။ကျမတို့ကအင်ယာမှာနေထိုင်တဲ့သူတွေအားလုံးအတွက်လိုအပ်တဲ့ facility အားလုံးကိုထည့်သွင်းပေးထားတာပဲဖြစ်ပါတယ်ရှင်။နောက်ပိုင်း City Loft အင်ယာပြီးသွားရင်လည်းဒီထက်များတဲ့ facility တွေထပ်ပြီးတော့ရှိလာအောင်ပါ။အင်ယာမှာနေထိုင်တဲ့သူတွေအားလုံးအတွက် Fresh Market နဲ့ရာသီအလိုက်ပွဲလန်းသတင်းများကိုလည်းစီစဉ်ပြုလုပ်ပေးပါတယ်ရှင်။ကြောင်တန်ရှင်းတက်ရက်ပြီးတော့လေကောင်းလေတန်းရတဲ့ပတ်ဝန်းကျင်ကိုပိုင်ဆိုင်ထားတဲ့ Star City အဆင့်မြင့်တိုက်ခန်းတွေမှာနေထိုင်ခြင်းဟာကျန်းမာရေးအတွက်ရွေးချယ်ဖို့အသင့်တော်ဆုံးဖြစ်ပါတယ်ရှင်။ကလေးများကိုပြုစုပျိုးထောင်ပေးဖို့အတွက်လည်းလုံခြုံစိတ်ချရတဲ့နေရာလေးဖြစ်လို့ကျန်းမာပျော်ရွှင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့ Star City ကအကောင်းဆုံးရွေးချယ်မှုဖြစ်ပါတယ်ရှင်။ကျမတို့ Star City ဟာလူနေသိသိမှုနဲ့ပါတာကြောင့်အိနေနာချင်းများနဲ့ခင်မင်းရင်းနှီးစွာနေထိုင်နိုင်ပြီးလူနေမှုဘဝကိုလည်းလုံခြုံစွာနဲ့ဖြတ်သန်းနိုင်မှာပါ။နောက်ထပ်ပေါ်ဆောင်မဲ့စီမံကိန်းအစ်စ်များလည်းရှိတာကြောင့်ရေရှည်ရင်းနှီးမြှုပ်နှံမှုအတွက်အကောင်းဆုံးအင်အားစီမံကိန်းဖြစ်ပါရဲ့ရှင်။ကဲအခုဆိုရင်အားလုံးပဲကျမတို့အိမ်ယာဝင်းအကြောင်းကိုပြည့်ပြည့်စုံစုံသိရှိသွားပြီလို့ထင်ပါရဲ့ရှင်။ကျမတို့ City Love အယောင်ပြခန်းမှာလည်းလူကြီးမင်းတို့ကိုနှွေးထွေးစွာနဲ့ကြိုဆိုနေပါရဲ့ရှင်။